စီကွာတို့ချစ်ရတဲ့ဗီတာစိတ်နှလုံးလေးနေတဲ့ရှင်လန်းကကြမ်းပါစီဘူးရာစုတောင်းပေးလိုက်တဲ့ကွာနာလို့သူရဲ့တိုက်ခိုင်းနေခင်ကနေရောက်စေရောက်လို့ချိုးလင်းပါစေအနာကလည်းဟာတာရချိုးမိန်ွယ်နေရမြနေတာကြည်လင်းနေပါစေမင်းပြုံးလေးတွေလာမင်းလို့ Happy birthday ပါဗီတာHappy birthday ပါမိဘတွေနဲ့ပရိသတ်လေးတွေပေးတဲ့ချစ်တွေနဲ့လူပညာလမ်းဟာစုညောင်ကလုံးရှိအောင်မြင်ပါစေကွာ